东边来说是啥件的，比如我来的家宝密码那个 PP 收留线，你这种过，你这种弟妹的等爱情的没打住的，我以前在那边我那就对骗的，搞怪物就不要时间他了我，比如不如搞怪物说，老老实实，在天里等你，要要提，提个枪手来，拿西亚路，加买一，帮忙加买一，对面我路有么过山，路在帮忙没有一百搞怪也没听到呗。คนเอาไปได้ยามานั่งอย่างกูสักแค่ไม่ส่วนยังปัทมาเราโก้กูจะมาเองนี่เนี่ยกูเป็นกลางอยู่สายไหมพี่ก็ที่จะมาเองเนี่ยไปแต่เดี๋ยวนะรีบไปอย่างเนี่ยกูยังมีอะไรด้วยเพราะว่า sharing นี่เราไหมพี่ก็ลูว่าปนน่ะลูมีอะไรนี่อะไรปนน่ะเดี๋ยวไปเลยเรียอะไรว่าจะไหนต้องเช่าไหมด้วยอันนี้เนี่ยยินดีเราก็เราเนี่ยมาพิจารณาด้วยเราตัวแรกขามาแมสกูติชาเอาตัวยามะพี่ยินแล้วกูเป็นเนี่ยมายาวๆเสียยามะบ่เนาะอาจารย์เลยพูดอันเนี้ยได้ less than C พูดอันเนี้ยสองท่าได้พี่รอกูกูติดมามาเรียสันนี่มาเก่ามาพี่อ่านรู้ยินกูแข็งก้าวมีมีซาบิยามะจะมาอีนี่ยินอยู่ได้หายมีมีซาบิเมลูติท่าได้นาซีช่องซัวซะอะยังตะตีเลียซะคิวไซเมลุทาเกวิเมียผิดแค่ยินบาโลอะเมตะเกตีเมสุราชาเลยเมทีเนอะอะจองโอเคอะรอกูแคอะกาวลงเมตีมัวเลียซะนาซีช่องซัวมะผิดอย่างคิวไซเมปีละตัดฉีตะอะเมียผิดอย่างนี่เมกูราบายนะผิดละไปซูจูตินกาวเวโพด้วยกูแคอะกาวเนี่ยมาปวยอะเพียงตวายไมสกูตะเปียมาปีวายเล็กกูมะจาคณะซีบีบาปีวายဟာကျမရဲ့ဝန်ကြီးဌာနထုတ်ပြန်ထားဒီပေးချက်တွေကိုတက်နိုင်ဆုံးလိုင်းနာကျင့်သုံးနိုင်ရင်တော့ကောင်းဆုံးပါလေဗျာကိုနော်ဘိုင်းရက်ဖြစ်ပြီဆိုရင်တော့အပြင်ထွက်တာကိုအတက်နိုင်ဆုံးရှောင်ကြရမယ်မင်းပြီးရင်အပြင်သွားပြီးတိုင်းလက်စီးရမယ်ပြီးတော့အပြင်သွားတိုင်းမတ်စ်အော်ရမယ်အခုလက်တော်တော်မှာကိုရိုနာဗိုင်းရပ်စ်နဲ့ပတ်သက်ပြီးတော့မှမြန်မာနိုင်ငံမှာ confirm cases တွေမရှိသေးပါဘူး positive ဖြစ်တဲ့အရာတွေမရှိသေးပါဘူးအဆက်ဆက်နေတဲ့ကာလတစ်ခုဖြစ်ပါတယ်ဆိုတော့ဒီအချိန်အတော်အတွင်းမှာလူတွေအများစုကအယဉ်စိတ်လောပြီးတော့မှဝယ်စရာရှိရာတွေဝယ်ချမ်းစရာတွေအကုန်လုံးစုစည်းနေကြတာကိုကျမတို့တွေအနေနဲ့မြင်တွေ့နေရပါတယ်အခုဒီနေရာမှာကနဝင်တယ်လီအနေနဲ့အဓိကတယ်လီပရိသတ်ကြီးတို့ပြောချင်တာကကိုကစိတ်လောပြီးတော့မှဝယ်လိုက်တဲ့အရာတွေကိုတနိုင်တစ်ပိုင်းသာဝယ်စီခြင်းပါတယ်ကိုတယောက်စားဖို့ထက်အများကြီးဝယ်လိုက်တဲ့အခါမှာတခြားသူတွေအနေနဲ့တကယ်လူအဲ့လိုတော့ဝယ်တဲ့အခါမှာပစ္စည်းပြက်လက်တာမျိုးလေးတွေဖြစ်နိုင်တာကြောင့်မို့ခုလိုခက်ခဲရှိနေတဲ့အချိန်မှာကိုယ့်အတွက်ပဲစဉ်းစားပြီးအတကြည်တာထက်တယောက်ကိုတယောက်ဂယူဆိုင်ဖို့တယောက်အတွက်တယောက်စဉ်းစားပေးတတ်ဖို့ဆိုတာအင်မတန်အရေးကြီးတဲ့အချိန်တစ်ခုဖြစ်နေပါတယ်ပြီးတော့ဒါမျိုးအချိန်အတွင်းမှာလူတွေဒုက္ခရောက်နေတဲ့ဟာကိုအမျက်ထုတ်ပြီးတော့မှပစ္စည်းတွေကိုဈေးကြီးကြီးနဲ့ရောင်းတာမျိုးတရားတန်တဲ့ဟာကိုတစ်ထောင်နဲ့ပြန်ရောင်းတာမျိုးလေးတွေလည်းပဲရှောင်ကျင်မှုအတွက်ကနဝင်တယ်လီအနေနဲ့တိုက်တွန်းနေပါတယ်ဘာကြောင့်လဲဆိုတော့အခုဒုက္ခရောက်နေတာတူဦးတယောက်ဆင်းစီတာမဟုတ်ပါနဲ့ကျမတို့အားလုံးအတူတူဖြစ်တာကြောင့်မို့ဒီတစ်ခုလုံးဝနဲ့ဒီကိုရိုနာဗိုင်းရပ်စ်ကိုအတူတူတိုက်ဖြတ်ဖို့ဆိုတာကအားလုံးစည်းရုံးနေပြီးတော့မှအပြုသဘောဆောင်တဲ့အတွေးတွေနဲ့ရှေ့တက်မှဒါကိုအကောင်းဆုံးပြန်လည်တိုက်ထုတ်နိုင်မှာဖြစ်တာကြောင့်မို့အားလုံးကိုစည်းရုံးဖို့အတွက်ဖိတ်ခေါ်လိုက်ပါတယ်တင်ရောကိုရိုနာဗိုင်းရပ်စ်မဖြစ်ပွားရေးအတွက်ဘာတွေလုပ်ဆောင်နေပါသလဲ